ဟာလေလုယာအွန်လိုင်းကခွန်အားယူနေတဲ့မိဘကြီးကိုမောင်နှမများအားလုံးကိုသခင်ရှုနာမ၌မင်္ဂလာပါအာမင်ခဏလေးဆုတောင်းရအောင်မြေတတော်ရှင်ဖာနာမတော်ချီးမွမ်းပါတယ်ဒီကနေ့အတွက်ကိုရောကိုယေရှုတင်တယ်စင်ကြမဲ့နှုတ်ကပတ်တော်ပေါ်မှာတန်ရှင်သောဝိညာဉ်တော်ဖွင့်ပြခြင်းအဖြစ်အရောက်တိုင်းအသက်တာအတွက်ခွန်အားနဲ့တည်ဆောက်စရာအကြောင်းဖြစ်စေပါသခင်ယေရှုနာမ၌ယုံကြည်စွာဆုတောင်း၍အနံပါတယ်ဖဖျားအာမင်အာမင်ဒီနေ့ကျွန်တော်အားပေးခြင်းတဲ့အရာကဘာလဲဆိုရင်စာလံ16အပိုင်ငယ်1မှာဒီလိုပြောပါတယ်ကျေးဇူးတော်မှတပါအခြားသောမင်္ဂလာသည်အကျွန်ုပ်၌မရှိပါစာလံဆရာပြောနေတာသူရဲ့ဘဝအသက်တာထဲမှာကျေးဇူးတော်ဆိုတဲ့မင်္ဂလာကလွှဲရင်တခြားမင်္ဂလာမရှိတော့ဘူးလေအဲ့ကျေးဇူးတော်ကဘသူရဲ့ကျေးဇူးတော်လဲဖခင်သခင်ရဲ့ကျေးဇူးတော်ဖြစ်တယ်အာမင်ဆိုတော့သူတယောက်ထဲမှာအဲ့ဒါရှိတယ်လားမဟုတ်ဘူးမိတ်ဆွေနဲ့ကျွန်တော်အသက်တာထဲမှာလဲဘာမင်္ဂလာရှိလဲကျေးဇူးတော်ဆိုတဲ့မင်္ဂလာရှိတယ်ဟာလေလုယာကျေးဇူးတော်ကလွှဲရင်တခြားမင်္ဂလာမရှိဘူးအဲ့ဒီကျေးဇူးတော်ကတော့လေခံယူခြင်းနဲ့နှလုံးသားရှိတော်သူတိုင်းအတွက်ဖခင်ရဲ့ကျေးဇူးတော်မင်္ဂလာခံစားရတယ်အာမင်ဆိုတော့ဒီနေ့ဆာလံဆရာပြောနေတာလေကျေးဇူးတော်ကြောင့်ဆိုတာကိုအမြဲတမ်းတရိယာနေဖို့လိုတယ်ကျွန်တော်ရဲ့အသက်တာဝိညာဉ်ကြီးကမှခိုင်ခန့်လာတာကိုလုံးလို့လားမဟုတ်ဘူးဟိုဆရာကြောင့်ဒီဆရာကြောင့်လားမဟုတ်ဘူးဘာကြောင့်လဲဖယားသခင်ရဲ့ကျေးဇူးတော်ကြောင့်ဒါကိုနားလည်ရမယ်ဒီရာနဲ့ပတ်သက်ပြီးစာလံဆရာကိုယ်တိုင်သူ့ရဲ့အသက်တာခိုင်ခန့်ခြင်းနဲ့ပတ်သက်ပြီးသူပါပြောလဲစာလံ87အပိုင်ငယ်9ကိုကြည့်အောင်အကျွန်ုပ်သည်များစွာသောသူတို့၌အံ့ဖွယ်သောအရာကဲ့သို့ဖြစ်တော်လဲကိုတော်သည်အကျွန်ုပ်၌ခိုင်ခန့်သောခေါလုံးရာဖြစ်၏ကိုတော်သည်အကျွန်ုပ်၌ခိုင်ခန့်တော်ခေါလုံးရာဖြစ်ဤဆာလံစရာဝန်ခံတယ်နော်ကျွန်တော်အသက်တာခိုင်ခန့်တာဘာကြောင့်လဲကိုတော်ကြောင့်ကိုတော်ကြောင့်ကိုတော်ကကျွန်တော်ရဲ့ခိုင်ခန့်ရာဟေးရွှေကကျွန်တော်ရဲ့ခိုင်ခန့်ရာလို့မပြောဘူးငွေကကျွန်တော်ရဲ့ခိုင်ခန့်ရာလို့မပြောဘူးကျွန်တော်ရဲ့ခိုင်ခန့်ခြင်းကဘာလို့လဲဖခင်ဖခင်သခင်ဟာကျွန်တော်ရဲ့ခိုင်ခန့်ခြင်းဖြစ်တယ်အာမင်ဆာလံစရာကောင်းကောင်းသဘောပေါက်တယ်ကောင်းကောင်းသဘောပေါက်တယ်တရတော့သူရဲ့အသက်တာထဲမှာရန်သူတွေဝိုင်းခြင်းကိုခံရတယ်။ဟာသူဘလို့လုံးမလဲ။ဒီတစ်ခေါက်တော့သူရှုပ်ပြီးထင်းတယ်။ဖယားမမကရင်သူ့ဘဝမလွယ်တော့ဘူး။သူဒီလိုခံစားနေရတဲ့အချိန်မှာဖယားသခင်ကသူ့ကိုမလုပ်လဲ။အဲ့ဒီရန်သူတွေကနေလွတ်မြောက်ခြင်းအောင်မြင်ခြင်းကိုပေးတာဖြစ်တယ်။ဒီရာနဲ့ပတ်သက်ပြီးစာလံ23အပိုင်ငယ်9ကိုကြည့်အောင်။အကျွန်ုပ်ဤရန်သူရှေ့မှာအကျွန်ုပ်ဖို့ဇပွဲကိုခင်းတော်မူ၏။အကျွန်ုပ်ခေါင်းကိုစီနှင့်လိမ့်တော်မူ၏အကျွန်ုပ်ခွက်ဖလားသည်ရှံလျက်ရှိပါ၏အကျွန်ုပ်ရန်သူရှေ့မှာအကျွန်ုပ်အဖို့ဇပွဲကိုခင်းတော်မူ၏ဟာလေလုယာရန်သူတွေရှေ့မှာဇပွဲခင်းတဲ့ဖခင်အရေးပါရပါလေရန်သူတွေရှေ့မှာဖခင်ကစားပွဲပြင်ဆင်ပေးတယ်ရန်သူတွေကကိုယ့်ကိုကြည့်ပြီးအံ့ဩနေရတယ်ဖခင်ရှင်သည်စာလံဆရာဒါဝိတ်ကိုရန်သူရှေ့မှာစားပွဲပြင်ဆင်ပေးတဲ့ဖခင်ဖြစ်တယ်။ဒါကြောင့်ဒီကနေ့ तू စားနေရတာရန်သူရှေ့မှာဝါကြွားနေရတာဘာကြောင့်ဖခင်ယေရှုတော်ကြောင့်အာမင်ဆာလံစရာဒါပဲလေ तू ကြောင့်သားပါတိုးထဲမှာနေတာပါဘယင်ဖြစ်ဖို့မဟုတ်ပါဘူးဘယင်ဖြစ်ဖို့ဘိတ်သိက်ပေးတဲ့တန်းစီတဲ့အထက်မှာတော့ तू မပါဘူး तू ကိုရီးယားတန်းစီနေတဲ့ဖယားသခင်ဘိတ်သိက်ရဖို့တန်းစီတဲ့ထဲမှာဒါဝိတ်မပါဘူးတောထဲမှာသိုးကြောင်းနေတာဒါပေမဲ့အချောင်းမျိုးမျိုးကြောင့်ရှမွေလကသွားခေါ်ခိုင်းတယ်ရောက်လာတဲ့အခါမှာဖယားကရှမွေလကိုစကားပြောတယ်ရှမွေလစီဘူးကိုပြင်ထားအဲ့ဒီတယောက်ပဲဇပင်နီနီနဲ့လာနေတယ်သူ့အပေါ်မှာစီလောင်းပြီးဘိတ်သိက်ပေးလိုက်ဒါနဲ့ပဲချက်ချင်းရှမွေလကစီဘူးယူပြီးဒါဝိတ်ခေါင်းပေါ်မှာလောင်းချလိုက်တယ်အိုးစီလောင်းခြင်းဘိတ်သိက်ရသွားပြီအာမင်ဘိတ်သိက်ရတာဘာကြောင့်ဖယားကျေစုကြောင့်ချက်တော်ညီကောင်မောင်တို့မှ तू တော်လို့လားမဟုတ်ဘူး तू များဝိုင်းထောက်ခံလို့လားမဟုတ်ဘူးဘာကြောင့်ဗိသိက်ရလဲဖယားကျေစုတော်ကြောင့်ဗိသိက်ရတာအဲ့ဒီကနေပြီးဖယားရှင်အောဘယ်ဒါဝိရဲ့အသက်တာကိုချီးမြှောက်တယ်ဖယားဘလောက်ချီးမြှောက်တယ်လဲဆိုရင်ဓမ္မရာဇဝင်ပထမဆုံးအခန်းကြီး16အပိုင်ငယ်9ကိုကျွန်တော်ဖတ်ပါမယ်ရှောလူအထောင်းထောင်းဒါဝိအထောင်းထောင်းတက်လေစတကားဟု
အလဲလဲတချင်းဆိုကြ၏တကယ်စစ်သူကြီးခေါ်လျက်တော့ကြောင့်သာဒါဝိဒ်လက်ချက်နဲ့တခါတည်းခေါင်းပြတ်သွားအိုးအဲ့မှာရှိတဲ့မိမတွေကချီးမွမ်းတာရှောလူအထောင်းတောင်းဒါဝိဒ်အတောင်းတောင်းတက်နေစွာတကားဟာရှောလူဆိုတဲ့ဘယင်းတော်အထောင်းတောင်းပဲရတယ်ဒါဝိဒ်ကိုချီးမွမ်းတာဘယ်လောက်လဲအတောင်းတောင်းဘယင်းလောက်တဲ့လူတော်မျက်နှာငယ်ရတယ်ဘယင်းလောက်တဲ့လူတော်ဒါဝိဒ်ကိုမနာလို့ဖြစ်ရတယ်ဒီလောက်အထိဘုရားခင်ချီးမြှောက်ပလိုက်တာဟာလေလုယာအဲ့ဒီချီးမြှောက်ခြင်းဟာဒါဝိဒ်တော်လို့လားမဟုတ်ဘူးဖျားချစ်လို့ဖျားမဆခြင်းလို့တတ်တတ်ချီးမြှောက်တာဖြစ်တယ်။ဒါကြောင့်ဆာလံဆရာဒါဝိဒ်ကသဘောပေါက်သွားပြီ။သူအမြဲဝခံပါတယ်။ကျွန်တော်ရဲ့အသက်တာထဲမှာဂျေဇုတော်ကလွဲရတခြားမင်္ဂလာမရှိပါဘူး။ဒီနေ့ဒီအတိုင်းပဲမိတ်ဆွေနဲ့ကျွန်တော်အသက်တာထဲမှာလည်းဒီနေ့စားနေရတာပါလေ။အလုံးလုံးလို့လားမဟုတ်ဘူး။ဖျားဂျေဇုတော်ကြောင့်ဒီနေ့ကျွန်တော်အသက်ရှင်နေဖျားကိုတီးခွင့်ရတာကိုသိတ်တော်လို့လားမဟုတ်ဘူး။ဖယားကျေးဇူးတော်ကြောင့်နှုတ်ကပတ်တော်တွေနားလည်ခွင့်ရတယ်ဘာကြောင့်လဲဖယားကျေးဇူးတော်ကြောင့်တောက်တန်ကြအခန်းကြီး2အပိုက်ငယ်6မှာကျွန်တော်တစ်ချက်ဖတ်ခြင်း ਨੇ ကျေးဇူးတော်ကြောင့်သင်သည်ဖြောင်းမတ်စွာကျင့်ခြင်းတရားသဖြင့်စီရင်ခြင်းလိလူစွာဆုံးဖြတ်ခြင်းမှစ၍ကောင်းတော်လန်ရှိသည်များတို့ကိုသိနာလည်လိမ့်မည်ကျေးဇူးတော်ကြောင့်သာဒီလိုလာတယ်နော်ဒီနေ့ကောင်းတော်လန်ရှိသည်များကိုနားလည်တာဘာကြောင့်ကျေးဇူးတော်ကြောင့်ဖြောင်းမတ်စွာစီရင်ခြင်းရှိနေတာကောင်းတဲ့အသက်တာထဲမှာကျွန်တော်တို့ရှောက်လန်းနိုင်တာဘာကြောင့်ကျေးဇူးတော်ကြောင့်သာအာမင်ဒါကြောင့်မလို့အသက်တာမခိုင်ခန့်တဲ့လူတွေပြိုလဲနေတဲ့လူတွေအခက်ခဲထဲမှာဘဝဆုံးရှုံးနေတဲ့လူတွေကိုကြည့်ပြီးမဝေဖန်ပါနဲ့မကဲ့ရဲ့ပါနဲ့သူတို့ကိုအပြစ်မပြောပါနဲ့တကယ်တော့ကျွန်တော်တို့ကိုယ်တိုင်လဲသူတို့ထက်တောင်ပူဆိုးသွားနိုင်တယ်မဟုတ်ဘူးလား။အော်ဒီကနေ့ကျွန်တော်တို့ရဲ့အသက်တာခိုင်ခန့်နေတာ။အော်ကျွန်တော်တို့ပုံမှန်စားနေရတာနှုတ်ကပတ်တော်တွေကိုတဖြည်းဖြည်းနားလည်ခွင့်ရတာတွေဒါတွေအားလုံးဟာဂျေဇုတော်ကြောင့်ပါလားဆိုတာကိုသဘောပေါက်ဖို့လိုတယ်။ဖခင်ဂျေဇုတော်ကိုတကယ်သဘောပေါက်သွားရင်ဘေးကတခြားလူတွေကိုကဲ့ရဲ့စရာအကြောင်းမရှိတော့ဘူး။ဒါလေးကိုနားလည်စေခြင်းနဲ့တရားရာဂိုင်းနှုံးအပြစ်ဂျေဇုတော်ကိုဝန်ခံပါကိုကြောက်မဟုတ်ဘူးဆိုတာကိုသဘောပေါက်ပါကိုကြောက်တရားခိုင်နှုံးတော့နေရမယူရလေအောင်ဖခင်ယေရှုတော်ကိုဘလောက်ယုံရမလဲတရားရာနှုံးပြည့်ယုံထားရမယ်ဟေးငါအောင်မြင်တာတရားရာခိုင်နှုံးယေရှုတော်ကြောက်ဒီလိုယုံပါတရားရာခိုင်နှုံးမယုံထားရင်ငါလည်းနေနေပါတယ်တရားခိုင်နှုံးပေါ်လာလိမ့်မယ်မာရနောကိုဘကတရားခိုင်နှုံးတော့မပါဘူးဒါကိုသဘောပေါက်ဖို့ဖခင်ရဲ့ကျေးဇူးတော်ကိုဘယ်လောက်ယုံရမလဲ 100% ကျေးဇူးတော်အာမင်လူဟာခဏပါပဲသဘောပေါက်ရင်ကြားလာရင်ငါလည်းနင်းနေပါတယ်ဖြစ်လာတတ်တယ်နော်ကျေးဇူးတော်ကိုခံစားရတုံးတော့ဖခင်ကိုအယံယုံတာပေါ့အယံချီးမွမ်းတာပေါ့ဒါပေမဲ့လည်းကြားလာတဲ့အခါမှာကျေးဇူးတော်အောက်ကနေလူဟာလွဲလာတယ်ကျေးဇူးတော်အောက်ကနေအပြင်ရောက်လာတတ်တယ်နော်ဒါဝိမင်းကိုကြည့်လိုက်ပါဓမ္မရာဇဝင်ဒုတိယဆောင်အခန်းကြီး7ဘာတရှိဘာဆိုတဲ့မိမနဲ့သွားမှားတယ်မဟုတ်ဘူးလားဘာတရှိဘာကိုဝင်ရှိသွားရောဘာတရှိဘာယောက်ျားဥရိယာစစ်သူကြီးကိုသူတတ်တဲ့အစင်းထီရောက်လာတယ်မွေးတဲ့ဘာတရှိဘာနဲ့မွေးတဲ့ခလေးသေးသွားတယ်သူသားတွေချင်းချင်းရံဖြစ်တဲ့ဓာတ်နဲ့ခုတ်တက်ကြတယ်အာမင်္ဂလာတွေအများကြီးဖြစ်သွားတယ်မဟုတ်ဘူးလားအဲ့မှာသူချက်ချင်းတရရတယ်အော်ဂျေဇုတော်အောက်ကိုပြန်တိုးဝင်လာတယ်ဂျေဇုတော်ကြောင့်ငါခိုင်ခန့်နေတယ်ဆိုတာပြန်သဘောပေါက်လာတယ်ကျေးဇူးတော်ခွာလိုက်ကြည့်အလုံးဒုက္ခရောက်သွားမယ်ခွာယူနေတဲ့မိဘညီကိုမောင်နှမများကျေးဇူးတော်အောက်မှာဆက်နေပါနော်ကျေးဇူးတော်အောက်ကနေထွက်မသွားနဲ့တိတ်ပြီးတော့ငါလဲနင်းနေပါပါတယ်လို့မတွေးလိုက်နဲ့ကျေးဇူးတော်နဲ့ခွာပေးလိုက်ရင်အလုံးဒုက္ခရောက်သွားမယ်ဒါကြောင့်မလို့ဒီနေ့ကျွန်တော်အားပေးချင်တာကကျေးဇူးတော်အောက်မှာပဲအမြဲတမ်းဝတ်ခံပြီးအသက်ရှင်မယ်ဆိုရင်ကျွန်တော်ရဲ့အသက်တာကျဆင်းစရာအကြောင်းမရှိဘူးငါကြိုးစားလို့ငါတော်လို့ငါတက်လို့မတွေးပါနဲ့တွေးလာရင်ဖခင်ကသူ့ကျေးဇူးတော်ကိုခွာပေးကြည့်တယ်ခွာပေးကြည့်ကျွန်တော်တို့ဖခင်ကျေးဇူးတော်မပါလာရင်ဘာဖြစ်လဲအိုးအမားတွေတက်တီးဖြစ်သွားမယ်တဘောပေါက်လားအတ္တတာကြာဆင်းမှုတွေအများကြီးဖြစ်သွားနိုင်တယ်ဒါကြောင့်ကျေးဇူးတော်ကိုပဲရည်တွက်ပြီးချီးမွမ်းပါဒီຢာနဲ့ပတ်သက်ပြီးနောက်ဆုံးကြမ်းပိုက်တစ်ပိုက်ကိုကျွန်တော်ဖတ်ခြင်းနဲ့တရ3ခုမြောက်သောစာလံအပိုက်ငယ်1ဖြစ်ပါတယ်အောငါဝိညာဉ်ထာဝရဘုရားကိုကောင်းကြီးပေးလော့ဂျေဇူးတော်အပေါင်းကို
မမေ့လျော့နေကျေးဇူးတော်အပေါင်းကိုမမေ့လျော့နေဆာလန်စီယာပြောနေတယ်။အိုငါဝိညာဉ်ထာဝရဘုရားကိုကောင်းချီးပေးလော့ကျေးဇူးတော်အပေါင်းကိုမမေ့လျော့နေကျေးဇူးတော်ကအနည်းလားအများလားအများအပေါင်းလို့ပြောတာကျေးဇူးတော်အများကြီးရှိတယ်ကျေးဇူးတော်တစ်ခုတည်းမဟုတ်ပါလေကျေးဇူးတော်အပေါင်းရေတွက်ပြီးချီးမွမ်းပါချက်တော်ညီကောင်မောင်တို့မှဒါကြောင့်မလို့ဒီကနေ့ကျွန်တော်တို့ဖြစ်ပြက်နေတဲ့အခြေအနေတိုင်းမှာစိတ်တမကြနဲ့ပြန်လှည့်ကြည့်လိုက်ပါကျေးဇူးတော်ဘလောက်များလဲကျွန်တော်တို့အသက်တာမှာမဟုတ်လားတချို့လူတွေသေသွားပြီဒီနေ့မိတ်ဆွေနဲ့ကျွန်တော်အသက်ရှင်နေတယ်ကျေးဇူးတော်မဟုတ်လားကဘာမှာလူပေါင်းများစွာပညာတက်တွေများစွာအသက်ရှင်တဲ့ဘုရားကိုမသိတဲ့လူရှိတယ်နော်ဒီနေ့မိတ်ဆွေနဲ့ကျွန်တော်ဘာမှမတက်ပြီမယ်အသက်ရှင်တဲ့ဘုရားကိုတော့သိတယ်ကျေးဇူးတော်မဟုတ်ဘူးလားအာမင်ချစ်တော်ညီကောင်မောင်တို့လူတွေအများကြီးအစားနိုင်ဘူးဒါကျွန်တော်တို့နေ့စဉ်အသက်ပွေးလောက်တဲ့အစားစားနေရတယ်ဒါကျေးဇူးတော်မဟုတ်လားကျွန်တော်မြောင်များစွာသောသူတွေနှုတ်ကပတ်တော်ကြားခွင့်မရဘူးမိတ်ဆွေနဲ့ကျွန်တော်နှုတ်ကပတ်တော်ကြားခွင့်ရနေတယ်မဟုတ်လားဒါပါလေကျေးဇူးတော်မဟုတ်လားချစ်တော်ကြီးကိုမောင်တို့မှာကျေးဇူးတော်အပေါင်းဘလောက်ပဲအခက်ခဲတွေတွေ့နေပါစေအဲ့ဒါခဏထားပြန်လဲကြည့်ကျွန်တော်ဘုရားကိုဖခင်ဘလောက်တောင်ကျေးဇူးပြုခဲ့တယ်လဲပြန်ကြည့်ပါအဲ့ကျေးဇူးတော်အပေါင်းကိုရေတွက်ပြီးချီးမွမ်းပါဘယ်တော့မှမမေ့နဲ့ကျေးဇူးတော်ကိုမေ့သွားတဲ့လူအသက်တာထဲမှာဆာလန်စီယာဒါဝိဒ်ကိုကြည့်ပါဒုက္ခရောက်တယ်မဟုတ်ဘူးလားကျေးဇူးတော်အောက်ကထွက်သွားတယ်နဲ့ဒုက္ခရောက်တာဒါကြောင့်မလို့ဒီနေ့မိတ်ဆွေနဲ့ကျွန်တော်ရဲ့သက်တာဘာမှမပူနဲ့ရှစ်ကြုံနေတဲ့ပြဿနာတွေအလုံးတွေကျေးဇူးတော်ကအဲ့နေရာရောက်လာရင်အံ့ဩပဲဖြစ်ချင်းပြသပေးလိမ့်မယ်။ဆာလန်စီယာဒါဝိဒ်ကိုကြည့်တိုးကြောင်းနေတဲ့သူ့တိုးတွေကိုချင်းသက်တွေဝင်နေဆွဲသွားတယ်။ဖခင်ကျေးဇူးတော်ကအဲ့ဒီချင်းသက်တွေဝင်နေရဲ့ဗစက်တွေကသူ့တိုးရအောင်ထုတ်နိုင်တယ်။မဟုတ်ဘူးလား။ဂေါလိယရှေ့ကိုသူရောက်လာတယ်ကြီးမားတဲ့ပြဿနာပဲ။ဒါပေမဲ့ဖခင်ကျေးဇူးတော်ကဗာလဲအဲ့ဒီနေရာမှာဂေါလိယဆိုတဲ့ပြဿနာကိုဖခင်ဖြေရှင်းပေးတယ်ကျေးဇူးတော်ကအဲ့ဒါကိုကြော်ခွင့်ပေးတယ်မဟုတ်ဘူးလားဒါကြောင့်ဒီနေ့မိတ်ဆွေရဲ့ရှင်းမှာချင်းသက်တွေဝင်နေဆိုတဲ့ပြဿနာဂေါလိယဆိုတဲ့ပြဿနာရှိကောင်းရှိမဲရောက်လာကောင်းရောက်လာမဲစိတ်တမကြနဲ့ကျေးဇူးတော်ကိုသာယာနှုံးပြေဝန်ခံထားအဲ့ဒီပြဿနာတင်ကျော်သွားလိမ့်မယ်ကျေးဇူးတော်အောက်ကနေတော့ထွက်မသွားနဲ့နော်ကျေးဇူးတော်အောက်ကနေတင်ထွက်သွားရင်ဘာသရှိပါဆိုတဲ့ဘာမှမဟုတ်တဲ့ပြဿနာနဲ့တင်ချော်လဲတယ်မရဘူးပြဿနာသေးလို့ကြည့်လို့မနိုင်တာမဟုတ်ဘူးကျေးဇူးတော်မပါရင်ကိုမနိုင်တာဗျဒါကြောင့်မလို့အချုပ်တစ်ခုပဲပြောခြင်းတယ်ကျေးဇူးတော်အပေါင်းကိုမမေ့နဲ့ဒါကြောင့်မလို့အွန်လိုင်းကခွန်အားယူနေတဲ့မိဘညီကောင်မောင်တို့မများဖခင်ကျေးဇူးတော်ဘလောက်များသလဲဆိုတာကိုအခုချိန်မှာအတူတကွဝန်ခံလျက်ချီးမွမ်းရအောင်ရှိတဲ့နေရာကနေမတ်တရက်အဖကိုတော့ကိုကျေးဇူးတင်တယ်ဒီကနေ့အတွက်ချီးမွမ်းတယ်နှုတ်ကပတ်တော်အတွက်ကျေးဇူးတင်တယ်ကျွန်တော်ရဲ့အသက်တာတွေမှာကိုရောရဲ့ကျေးဇူးတော်အလွန်တရာများပြားကြောင်းဒီနေ့နှုတ်ကပတ်တော်အဖြစ်ကြားရလို့ခံစားရလို့ကိုရောကိုယေရှုတင်တယ်ဒီနေ့ကျွန်တော်စားနေရတာယေရှုတော်ဖြစ်တယ်ဟောကျွန်တော်အသက်တာနှုတ်ကပတ်တော်နဲ့ခိုင်ခန့်ခြင်းရတာယေရှုတော်ကြောင့်ဖြစ်ပါတယ်ယန္တူကိုအောင်းနိုင်တာယေရှုတော်ကြောင့်ဖြစ်ပါတယ်ဟာလေလုယာဒီကနေ့ဒီဖယားသခင်ရဲ့ဗိတ်သိက်ဖယားသခင်ရဲ့ချီးမြှောက်ခြင်းမျက်နှာသာပေးခြင်းရတာလေယေရှုတော်ကြောင့်ဖြစ်ပါတယ်ဖယားပြုတဲ့ယေရှုတော်တွေကိုလှည့်ကြည့်ရင်ရေတွက်လို့မဆုံးနိုင်အောင်များပါတယ်အိုအဖာဒီယာရီအလုံးအတွက်ယေရှုတင်ပါတယ်လာမယ့်အနာဂတ်မှာတွေ့မယ့်ပြဿနာတိုင်းအတွက်လဲကျွန်တော်တို့ပုံမှာပြုတဲ့ဖခင်ရဲ့ယေရှုတော်သည်လုံလောက်လျက်ရှိကြောင်းယုံကြည်လျက်ကိုတော့ကိုချီးမွမ်းပါတယ်ယေရှုတင်တဲ့အဖာကျွန်တော်နဲ့အယောက်တိုင်းရဲ့အသက်တာယေရှုတော်အောက်ကနေခွာသွားတော်သူများထွက်သွားတော်သူများမဖြစ်ပါမိကြောင်းနှုတ်ကပတ်တော်သည်တတိပေးနေသောကြောင့်ယေရှုတင်တဲ့အရှင်ယေရှုနာမ၌ဆုတောင်း၍အပ်နံပါတယ်ဖခင်အာမင်အာမင်ဒီကလူကိုပြောလိုက်ပါကျေးဇူးတော်အပေါင်းကိုမမေ့နဲ့ God bless you